Hai chi chi tụi nó bỏ tí này. Anh nhai mình tha này. Ngày đâu ta lâu. Hai con mà giờ lại sao? Mami ye, mami. Mami ye. Mami. Mà lại. Hey, ต้องตัดเจงเนี่ยโอมเนี่ยตาเนี่ยเจงต้องแต่งเลยเจ๋บ้าพี่ตาลงเฮ้กูตะมีโซลูชั่นเซ้มเมย์โซราจิเมเนาะอเมียอ่ะเฮ้เปียวเยไลตากูเยตะมีโอดีละช่อมาลาบาเดตะมีติยะกูเนาะมาตามาบะซับบ่าวะเลยเปียตาเนี่ยเจ๋เนี่ยลาไลอ่อนเนี่ยไม่มีกระงาออกมาชื่อนามะลีอะไรจะมาจ้ามาโซโลบออออไลตาบอกูเมียวเฮ้มะลีลั้นไลตาญัตนามาตะแนกคาเนี่ยปี้นี่ยอฮะตะแนกคาปี้ล่ะลั้นเสียบาชื่อโหลเลยกะมาเอ้ยยูยูไม่รู้เลยมาตะเบียนลงปี้เนี่ยคาจะจม่าลั่นต่อดาเลยเบียอ่ะเฮ้โดอ่ะญาติผิดได้แล้วจอมตะแนกคาโหฉิดเลยไอ้ตะแนกคาไล่ท้าบาเลยสิอ๋อหรอล่ะเฮ้บ้าอีหลงได้อ่ะตาหัวดิโอ้บาเลยจิชิตุดาจองชาญึบบาโหลจิชิตุงามิงลาไม่รอดได้อ๋อเอ้ยเลิกไล่ไปจิชิตุบาตูรกามิงลาบาสิยังฉิดแตเนาะบะยาจี้ได้อ่ะเลยแกပြောอะไรดิอเป้นี่ไปบาโหนำเมยี้เก็บบาโหโหลပြောเลยอเป้นี่ดิปิ๊บละไลน์เสร็จเลยลงเมนำเมยี้ยี้เคไปบาบะยานี่จิနှုတ်เซ่ไปเคบาโหရှင်อซ่านี่ส่งที่จิพุเลยไม่มิ่นแน่เนาะโอเคบาสิเนาะอุ๊ยเนี่ยตอบไปบาโหฉันแล้วตอบไปบาโหสู้จม้าตอบไปเว้ยเนาะดีนี่ก็တော့ဟိုပါတယ်ဟိုနေ့တော့ကျွန်တော်တို့ခူးထားတဲ့စူပုတ်ရက်ပေတွေကိုသွားပြီးခုတ်တက်မယ်တမီးနော်မိုးကောင်းတဲ့ဆိုခုတ်တက်ခဏလေးအညွန့်ထွက်တယ်ဟုတ်တယ်လိုက်ခဲပါအောင်ရှင်ကြည့်စုတို့ရေနော်ပြောထားတဲ့အတိုင်းပဲနော်ဘယ်ကကြည့်နေလဲအသေးပေးအောင်နော်ကျွန်တော်တို့ share ပေးအောင်ဟုတ်တယ်အစားနေစုတိကြည့်ပြီးလို့ရှိနေကျွန်မဗီဒီယိုဖိုင်တော့မှခြေကိုက်ခံပြီးတော်တဲ့ဝင်နေရှင်တော့ကျွန်တော်အသေးတည်းမပေးဘူးအေးရောလားကမလားကေသွားမယ်ဘာလို့နေစားရလဲရှင်ဟိုကလှနေရလားအေးဟုတ်တယ်အရင်လာတယ်ကဘာပေါ်မှာအမေပေးအလှဆုံးတယောက်တည်းဟေးဒီတည်းကြီးပါတည်းကြီးတိမသိသေးဘူးလားမသိဘူးကြည်ရလားအေးနော်ဟုတ်တယ်နော်ဟိုပြီးခဲ့တဲ့နေ့ကငါတို့ဒေါ်လို့ကြထမိန်ပတ်ထားတယ်ဟုတ်တယ်ဒီနေ့ကဘာသူထမိန်ပတ်ရတော့မလဲမသိဘူးဟေးနော်မိမိလူစီရဲ့ထမိန်လာပဲမှသိမလားမသိဘူးငါထမိန်မှမရှိတာခမဩဟုတ်လားအင်းနှစ်ဖက်ချော်ထမိန်ဝတ်မလားငါတော့ဘောင်းပြီးဝတ်တာမသိတာမကြည့်ရဘောင်းပြီးအေးအဲ့ဒါအမေဘောင်းပြီးလာပြီးမှ तू ကလာပြီးတော့ပတ်မှရတော့မယ်ငါကြည်ရတဲ့ပုံကလေအသီးမှမပြီးတော့လားမသိတော့ဘိုင်းမှကြီးဟုတ်တယ်နော်ပုံတော့ပြီးခင်တယ်ဟာဘာပြီးလဲအေးဘာကြီးတုံးမေးဟာကြည့်စုသူโอ้ยเฮ้ยหอบติดอบายเลยไม่ติดชิชุตุรโหยดาบาตีเลยสกาลุยาล่ะมะเจ๊เฮ้ยหอบติดอเออเฮ้ยชิชุตุรบาตีเลยคอมเมนต์มายีเกอซ้าลุยาล่ะมะเจ๊เฮ้ยดิจิมาชิยาล่ะมะดิเอ้ยมะดูอเปนดิมาเอ้ยดิมายาเดเปนเฮ้ยคุมายอให้ลาปะได้มั้ยล่ะเอ้ยบาบายโหดิมาเอ้ยบาตีเลยชิชุตุรมะเลเนี่ยมะเจ๊อเมนน้ำมาอายีเว้ยโหมาเอ้ยชิชุตุรเยคอมเมนต์มายีเปนดอสกาลุยาล่ะแม่สอกาเยวงาโหแล้วมันติดอ่ะน่าจะตีตัวมึงมั้ยมันสอกาแน่งงอกเจ๋งนะป้าเยไม่ถูกอเมใส่ใส่ปูลูกบ่ป้าเจ๋งมาเนาะเนี่ยนี่ขนาดจ้าเช่นลูซี่เดียวหัวซ้ายเยมันทับบ่ได้จังอ้ายไม่กังเมยมานี่แกดีตะญิ้นเปญจีโหมั่นพี่จ้าล่ะป่ะไปแล้วโหมาอี้โกไม่ตีอูตาจี้ตั้วอยู่เนาะตะญิ้นเนี่ยล่ะตะญิ้นเปญโหมั่นพี่จ้าล่ะสิไม่จี้ป่าวเนาะลงว่าตีไม่ตีอูเตเลยบาผิดแล้วนี่จ้ะปีกระเนี่ยกะตะเนติบล่ะปี้ตั้วอีบ่เมยมาจี้ล่ะป่ะในนี่ดิတော်လို့ကြာရဲ့ထမိန်ကြီးကိုကျွန်မတို့မှာပတ်ထားပေးတာအေးဒါပေမဲ့အသီးရောမသီးနိုင်ဘူးဟုတ်တယ်တော်တော်လေးစကကြောမျက်နှကြောတင်းနေတော့အသီးမသီးဘူးနော်ခုတ်တက်ပလိုက်တော့မယ်မေးရှုပ်ကြည့်နေရပြီးကြတဲ့နေ့ကထမိန်ဘူးပေးထားခုချက်ဒီသီးမသီးသေးဘူးနော်နေကတော်တော်ဆိုးတယ်ကလာဘာတွေစောက်ကားမလဲပေါ့ဘာတွေရမလဲသွားကြည့်မယ်အဓိကတော့စူပိုးရုပ်ပိန်တွေခုတ်တက်မယ်နော်မေးဟုတ်တယ်လာသွားမယ်မေးအေးဒီစစ်တို့ရဲ့စားနေဆုံးကြည့်ပြအောင်နော်ဟုတ်တယ်ရှင်ဟုတ်တယ်စားနေဆုံးကြည့်ဖို့လေမမေ့နဲ့ရှင်ဟဲ့အမေးမင်းခင်လူကကိတ်လိုက်တာနောက်ကနေပြီးတော့နေတာမျိုးမဟုတ်ကြည့်ပါဘူးမှမလုံးဝမပေးဘူးဆိုတော့ဟဲ့ဟုတ်လားနင်းလိုမျိုးလူတကာလှုပ်နေတဲ့ကောင်ပါဟဲ့မဟုတ်ပါဘူးကျွန်မအပြူစင်လေးပါမေးဟုတ်တော့ဟဲ့အမေမအညွန့်နေပါတယ်အညွန့်နေမယူရောဘူးလားမယူသေးဘူးလေနင်ကလည်းရော့ဆုတ်တဲ့အပိန်ကြီးလေးအေးအညွန့်နေကောင်းနေရောကြည့်ရင်ဒီမှာအညွန့်လေးဒင်းနေရောကွယ်နောက်မှပဲဟိုတခါတော့ငါတို့လာခုထားရလေဟုတ်တယ်တိတ်မကြသေးဘူးနော်ဟုတ်တယ်ကြည့်စုသူခုတ်တတ်ပေးမနော်ကျွန်မကိုလေကြည့်စုသူပေါင်းသူတော်ကောင်ကလေပြောလေမမလို့စီရေးတဲ့อ่าบาเรสุบုတ်ยั่วปินดิโอได้ขုတ်ไปอ่ะได้อัญญ์ดิถั่วได้จม้าขုတ်ตัดนี่บาเรရှင်อะคูย่อขုတ်ตัดเอ้ยปีมาป่อเนาะเปลี่ยนพี่တော့อัญญ์คลีนี่ถั่วไปปูซาก้าวได้ดิก็มาဟုတ်တယ်ဟိုมาให้อัตက်လေးเนี่ยလက်လေးอ้ายตาป้อเลยจิชุตุยဟုတ်တယ်เนาะရှင်ตาใกล้มากใกล้ลาเลบากเวโลซีมาโลฉะเวเอ้ยเฮ้ยขုတ်ตัดอุ้ยย่ออืมขုတ်ထုတ်ပေးမှများထွက်မှာမကြညွတ်တိရှိရနော်အေးညွတ်နေကောင်းတော့ဒင်းနေမေးပြီးမှသိဆာလာကြည့်လိုက်မယ်ဒီညွတ်လေဒီနော်အေးအေးကဲဟိုးဟိုးမှာပေါ်မှာလည်းညွတ်နေချင်းဒင်းခင်နေတယ်ကွယ်ဒါတော့ဟိုတလောတော့ပဲခူရသေးရတော့ဟုတ်တယ်မကြသေးဘူးနော်ဟုတ်တယ်မလေးမလေးတီးပြီးတော့ဆန်နေမှာအဲဒီနေ့ရသေးဦးထုကောင်းတယ်တော့ဟုတ်တယ်မိုးမွှောက်ဒီနေ့ဒီရှုသူရေအမလေးရသေးဦးထုနဲ့ကောင်းတယ်ဟေးနော်ဟုတ်တယ်
မေရေအိုအမေခုတ်လိုက်တာရှင်းနေပြီဒီဖက်မှာမှန်တယ်ဒီမှာလေးဒီဖက်ကရှင်းတော့ပြီရမလို့တော့ရတာထူတာအပိန်ကြီးတာကြီးပဲကွယ်ဒီစတက်ကြီးဟေးဟုတ်တယ်အမလေးကျမတို့အမေကဘတ်စုံတော်နော်အခုလည်းမကြတော့မသိလို့ရှင်တောက်တူလေးတမားအဖိုးကြီးရနာပဲဟဲ့ဘလို့လဲအဖိုးကြီးတောက်တူလေးတမားလေတောက်တူလေးမားလောက်တဲ့အဖိုးအိုကြီးတို့လိုမျိုးလို့အံမာနေရောလို့နော်ယောက်ျားဆိုလေယောက်ျားကွယ်ပုံမဆိုလေပုံမဖတ်စုံတော်တဲ့ကျမတို့မိမိလူစီပါရှင်ဖတ်ချော်တော့ငါပြောတော့ပါအေးနှစ်ဖက်ချွန်နေမင်းလောက်ကမှာချောသိမ့်ချောရမယ်ကြီးစုတို့လို့နော်ကြမ်းသိမ့်ကြမ်းရမယ်ဟေးနော်ရှင်တို့တရားလေးအချို့အရှိတယ်လေဟမ်အချောက်မကြီးအချောက်တိုင်လာလေတယောက်ချင်းဆိုရင်အပိတ်သက်ပါငါနှစ်ယောက်ငေါ့ဘာအချောက်ဆိုတော့ထင်သေးမြင်သေးလားမဟုတ်နဲ့တော့တာမခံဘူးနော်သိတယ်မလားသိပိတ်ခိုးတော့တစ်ချက်တော့မသိရင်အေးအေးကြီးအားနေနော်အားနေနော်လာလေလိုးစီမာလေပတ်လိုးစီတယ်စီတယ်အောင်လိုက်အောင်ဆိုင်ကွာမှာတခါတည်းအသိထိုးလို့ရတယ်တဲ့တမမင်းကသူ့တော့မထိုးပါဘူးအော်ဟုတ်လားအမေကြောက်တာလား तू ကိတ်တယ်အော်ဟုတ်လားမသိပါဘူးမင်းကဘလားကြည့်တယ်ဆိုတော့တယောက်ချင်းစီထိုးခိုင်းရင်ကောင်းမလားလို့အောင်လိုက်ဆိုင်နဲ့ကိတ်တယ်ဆိုတော့ចောင်းတက်ပေါ့ရှင့်အော်အဲ့လိုလားအဲဟုတ်တာပဲလေနောက်ပြီးတော့ညွန့်နှုတ်တွေထွက်လာမယ်ဒီနေရာလေဟုတ်တယ်โอ้အညွန့်နှုတ်တွေထွက်လာတဲ့ခါကျတော့ရှင့်တော့စားလို့ပိုကောင်းတာပေါ့နော်အဲ့လိုမျိုးအေးနော်စူပုတ်ရက်ကစူပုတ်ရက်ကခဲကြီးစုတို့စူပုတ်ရက်ကိုဘလို့လှုပ်စားလာကြိုက်လေမမလိုးစီကိုရေးလာခဲ့နော်အညော့လေးလေးဆက်လိုက်ဟိုးကျောင်းတော့မယ်အေးတမိလာပြီးတော့ကူပေးရောခုတ်ပေးရမလားဒီစူပုတ်ရက်တွေကိုရပါလေဟဲ့နေရလေဒီလောက်လေးပြတော့အေးကြိုက်နေတယ်သူတို့နေကင်မလာမန်းဆိုတော့ဟဲ့နေဝေးပြဝေးတော့နီးလာလာရတယ်ခမနီမဲအမေကမြင်ရတယ်ရှင်းလင်းပြီးတော့ဂလိုးကြည်လန်တောက်ပနေပါလေရှင်အာဂလိုးရမယ်လေငါပန်းတီဆက်ပြသုံးတယ်ပြီးနေကလိမ့်တယ်ပြီးမှတနက်ခါဒီနေ့တနက်ခါတည်းပုတ်ထားတယ်ခြေကိုင်းပါဆိုတော့အေးရွှေတွေဒီရွှေတွေပြင်နေအမေတွေဒီလိုမျိုးတွေလုံနေတာမျက်နှာတစ်ခုဖြစ်မှာမကြောက်ဘူးလားနေလေးပူတယ်အမေပန်းသီးဆက်ပြတုံးထားတယ်လို့ပြောတာကောင်မားတယ်ဘာကြောက်လို့လဲအော်အေးဒါနဲ့ပန်းသီးဆက်ပြတုံးတယ်ဆိုလို့လေသတိရလာတယ်ဘာဖြစ်ပြန်လဲကမအမေကြော်ညာထားတဲ့ဗီဒီယိုဖိုင်အောက်မှာလေဟိုမှာ comment တွေလာပြီးတော့ပြောတာဝက်ဝက်ကွေးအမေရေး review တွေလာပြီးတာအယံနော်အမေကိုလေ review လေးတစ်ခုဖတ်ပြပေးမယ်နားထောင်ပါအေးပြောပြောရှိတာတခါအေးဒီမှာရှိတယ်ရှိတယ်ဒီမှာတမိတခါလေးဖတ်ပြပေးမယ်ဝတ်ချက်မနေကိုတက်တာလာတာတဲ့ဟိုရက်ကမှဝေးတာတကယ့်ကိုကောင်းတာတဲ့မျက်နှာလေးဖြူလာတယ်တဲ့ဟုတ်လားဟုတ်တယ်ဟဲကျေးဇူးတင်လိုက်တာအေးဗီဒီယိုဖိုင်အောက်မှာလေဟိုမိစွာမလည်းပြောတယ် तू ကစာတန်းလို့ဆိုတော့ comment တွေအများကြီးရှိတယ်လည်းပြောတယ်ဟုတ်တယ်အများကြီးပဲမေးကောင်းတယ်အဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးပြောတာအများကြီးဝုတ်ဝက်ကွယ်ဟဲ့ဟုတ်လားအော်အေးပြောလိုက်ပါအောင်ပါတီပြနေတဲ့စက်ပြသဲလေးဝက်ချန်သမားသူကဝက်ချန်ရှိမှသုံးရလားမရှိသုံးလို့မရဘူးလား तू ပြောတယ်ဝက်ချန်မရှိတဲ့သုံးလို့ရတယ်အစီဖူးအစီပြန်ချွေးပေါက်ကျဲမျက်နှာကိုအများလား6ကလောက်နေတဲ့သူတွေသုံးကော်လဂျင်တက်ပါလေမျက်နှာသက်စက်ပြမြုပ်စွမ်းအားအရန်ကောင်းတဲ့မျက်နှာဖြူတယ်သဲလေးโอ้คัสตอมเมอร์ရဲ့ review ကိုလေနေ့တိုင်းရတယ်တဲလီเนาะအဲ့ဒီအတွက်ကြောင့်မလို့ရှင်တို့သုံးကျင်တယ်ဆိုလို့ရှိရင်မိဆက်ရရောင်းကိုယ်စားလှယ်မှာမှာ TikTok Messenger Facebook Messenger မှာလာမှာပါလို့เนาะကိုယ်စားလှယ်ရောင်းလည်းဖိတ်ခေါ်ပါတယ်ကိုတိုင်သုံးလာเนาะကိုတိုင်သုံးပြီးကိုတိုင်ကောင်းလို့ဆိုတဲ့အတွက်ကြောင့်မို့ကိုယ့်ရဲ့ကြီးစုသူပေါင်းသူတို့ကောင်းထုတ်ထားတာလို့เนาะကျေးဇူးများတင်ပါတယ်เนาะအခု review လာပေးတဲ့သူအရောက်တိုင်းပေါ့เนาะဟုတ်တယ်ဟိုနေတို့မြင်တဲ့လောက်လေးကို तू ကလာပြောပြတာပေါ့เนาะဟုတ်ပါတယ်ရှင်စမလည်းမြင်လားစောင့်ထားတဲ့လေးเนาะလုံးဝစိတ်ချတဲ့လေးเนาะလိုချင်တယ်ဆိုလို့ရှိရင်နိုင်ငံတိုင်းကိုပို့တယ်လိုချင်တယ်လို့ comment မှာရေးလိုက်ရတယ်စင်ကြမှာလာကြီးလေရပါတယ်လို့ပြောချင်ပါတယ်အဲ့လိုမျိုးဟိုပြောပါစဒီကတနက်ခါကြီးလိမ့်လာတယ်တဲလေးရဲ့ဟိုပြောဗီဒီယိုလည်းရိုက်ကြီးကြော်ညာလေးဝင်လာပေါ့နော်ဒါလည်းကြော်ညာဆိုသူများပတ်စပ်ပေးလို့ကြော်ညာဟိုကုပစ်စီပဲကိုတိုင်သုံးတဲ့အာမခန့်ချက် lower 100% အေးတထောက်ပါစေတထောက်ပါစေပေါ့ဟဲ့အေးဟုတ်ပါတယ်စမအေးအေးအေးနော်စံတက်ဖို့လည်းမမေ့နဲ့တော့သေတို့ရေမှာလို့ရတယ်နော်အေးဟုတ်တယ်ဖေရကမှာနည်းမလဲတီပီတပ်ကပါအမလေးအမလေးဖရဖရဟိုကအမလေးအမလေးဟဲ့အပင်နှစ်စိတ်ကိုွေးတော့ယူမေးပါစီရရဟဲ့ရောညာခေါ်တော့နည်းနည်းပဲကြံပြီအေးနည်းနည်းပဲကြံပြီအေးဘာကြီးလဲမေးဟဲ့ဘာကြီးတော့ပြီးလို့ရှိရင်ငါပြောသေးတယ်သွားစီဟာမငါပြောသေးဟဲ့ဘယ်မှာတော့ဟဲ့တက်ချစ်ရှုပ်ဒီမှာခဏလေးဦးနားမလာခေါ်မေးမမပြောသေးဘူးဟဲ့ရင်းတော့ပြီလားမေးရင်းသွားပြီဟာမရင်းသေးဘူးထင်တယ်ဟဲ့မရင်းသေးဘူးနုသေးတယ်မေးရင်းသေးဘူးလားဟင်းရပြီထင်တယ်ဟဲ့အော်အညာတော့မကြွေသေးဘူးညာမကြွေသေးဘူးမေးနန္ဒရီစောက်လိုက်အောင်မတဲလေးမှာငါပြောသေးမမလိုစီချာမှာငါပြောသေးတယ်ရှိရဲ့နော်အေးဟုတ်ပါအဆုံရှိတယ်အဆုံရှိတယ်မမလိုစီပါရှင်ဟုတ်ပါငါပြောဖူးတယ်ရှိတယ်โอ้ยငါပြောဖူးအေးငါပြောဖူးလေးကိုမစီတို့ကစားချင်တယ်မလားခဏဆက်လာဦးခိုးမစီသေးတယ်လားအော်အေးငါပြောဖူးတယ်အော်ပဲနော်မင်းနော်တဲလေးဒီမှာငါပြောဖူးဟာရပြီငါပြောပြီးစောက်ပြီအများကြီးမထားနိုင်ငါပြောဖို့တလုံးခုထမတလုံးရှိသေးတယ်ဟုတ်လားအော်အေးဟုတ်တယ်မေးဆရာတော်ဒီနေရာငါပြောဖို့နေဖြစ်သွားပါပြီရှင်အေးအေး
ไผ่เนี่ยเขาไปที่ถอดมาดิมาย่อตะคู่เลยมั้ยดิมาย่อตะคู่มาเลยเอ้ยมาไผ่ดาหัวผิดดีเลยดิดิหายะต่อพี่ดิหาซ้องพี่หัวถั่วไม่ทันเนี่ยซ้องพี่เขาหลุล่ะเอ้ยซ้องต่อพี่มั้ยจ้าซ้องเอ้ยอะไม่เล่นไม่เล่นไอ้ติปิ๊ดต่อไอ้ติปิ๊ดต่อจะมาจောက်ไหลตาแล่นไหลตาไอ้ติปิ๊ดต่อไอ้ติปิ๊ดโอ้ยโอ้ยโอ้ยมาเลยมาเลยจะมาแล่นไหลตาซะเป็ดต่อเอ้ยอะมีคู่มาไปย่าดอมมั้ยซูฮัลโหล ตัวเป็นเต้อเลยตาไอ้อธิบ่ถั่วบ่อะคูไปไล่มาป่ะอืมกูมาละคูไปแล้วเนาะเอ้ยเยอะตายแล้วล่ะเอ้ยอันนี้เอ้ยอ่ะเอ้ยอ่ะอ๋อเอ้ยอธิมาอธิมาอยู่ชื่อดีเลยเนาะนะชื่อเรากงวีอธิมาเดียวอีกดิอสีดิจ่แม่เมเอ้ยป่ะ ยาต่อบาบิชิบิงพูดละเลลงงับเปียวพูดเลผู้ยาบาได้สิมาเอ้ยงับเปียวพูดเลบ่กวยไม่เยกงตั้วบิล่ะซาเลยล่ะบ่เฮ้ยเอ้ยล่ะอ๋อพูดมาสมัตตะลงจังดีเดมาล่ะจิชิตัวมาต่วยดีอูเทนล่ะเอ้ยป่วยยาล่ะหว่าเอ้ยต่วยยาล่ะเอ้ยล่ะชิมาไปเลย ไอ้ที่พวกนับจ้าตัวนี่นับสวยยังไก่มาเนาะมีเนาะอือๆแกอะไรปองนี่แหละงาวงาเปียวเป็นเนี่ยบาเนี่ยเป็ดเนี่ยเป็นซาเนาะมาปองนี่บาเลยสิอะปองมาพี่เหรอบ่เนาะเอออะปองมาเหรออะปองมามาตรึกบีตาไปให้ละมาปองนี่เนี่ยอะปองชิอะปองสรว่าตรึกบาเลยตรึกสิเออจ้าบีโอเคบะเราย่าบีเด้งาโว้ยตะลงนะลงตองลงลีลงงาลง งาเปียวพูเลยยะเลยลูกเนาะหัวหน้ามาอเปนนี่ชื่อตะเข้าแต่เอาเมล่ะบ่แม่อเมยบาดิไล่ชั่นนี่ดีดาตรงฮะบาดิไล่ชั่นเนี่ยโหอเปนอ่ะหัวตู้อิ่มเนี่ยซาลงมาจิชื่อตู้งาเปียวพูอุ้ยอ้อยเปียวจักกวีงาเปียวพูอ่ะงาลงยะเลยอเปนเลยเข้าตะไล่บีแกอเปนเลยเข้าดาสรเอาหน้าวิดีโอไฟล์นี่มาอัญญ์ติบราวดิถั่วนี่มาเลยป่ะเนาะเอ้าโหสินตู้โหนำมาจม้าเปลี่ยนปะไปเมย์ตู้เนาะงาเปียวพูดิเฮ้ นอกวิดีโอไฟล์มาส่งมาได้เลยดีนี่บล็อกเราเดี๋ยวเราไปยังชื่อตัวชื่อตัวมาจี้จ้าเออเดี๋ยวเอาเดี๋ยวเนาะเออตัวเราแม่สิจิชุตุมะอาสะส่งจี้ไปพี่ป้าปี่ตุมะตัวเราก็มาจิชุเต็มมาเลยนอกวิดีโอไฟล์มาส่งมาไปเลย YouTube channel นะ Facebook page กดไลค์กัน share follow ลงไปบ่าวโหลเนาะบ๊ายบายยังชิดแต่นะตัวเราแม่เฮ้ยเอ้